Hallo မင်္ဂလာပ so ါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်။ဒါကျွန်တော်တို့ Super Sunday မှာဒါခြေဝင်စားစရာဒီပွဲတွေအများကြီးကန်တာဗောလေကျွန်တော်တို့ဒီ FA Cup ပွဲတွေကန်တယ်။ဒါတစ်ချိန်တည်းမှာပဲဒါ CDA La Liga နဲ့ Bundesliga အပါအဝင်ပြည်တွင်းလိဂူရဲ့ပွဲကောင်းတွေအများကြီးကန်တယ်။ဒါကျွန်တော်တို့ FA Cup မှာတော့ဒါ Liverpool အသင်းကအစိုးဆုံးပွဲဗောလေကျွန်တော်တို့ဒေတာဆန်တို့ချင်းတနအိခွေမြန်မာဆန်တို့ချင်းဒါည6:00နာရီမှာဒီတို့ Brighton နဲ့ကန်တာဗိုလ်လေးဒါ Liverpool နေနဲ့ဒီရအသေးမှာကျွန်တော်တို့အများကြီးမျှော်လင့်ထားတယ်။ဒါပေမဲ့ရာဂန်ကလော့အတင်ကဒီဘွဲမှာတတော်တော်ကိုစိတ်ပြက်စရာခြေစွမ်းမျိုးကစားပုံရော့တီရောင်းရနေလို့။နောက်ခုနေ့ကလေး Brighton လုံးဝမရှင်းနိုင်ပြုပထမပိုင်းနေ့ကစိတ်ပြက်စရာခြေစွမ်းမျိုးတွေတောက်လျှောက်ဖြစ်နေတာ Liverpool ကဒါမထင်မှတ်ဘဲနဲ့အူဆောင်ကိုစားပြီးတော့ရတယ်။ဒါဆောပိုင်းတုန်းက Liverpool ကနေနေလီချန်စီအตาစီးရထားတယ်။အခွင့်အရေးလေးအချိုးရတာကလွဲရင်ဒါမိုဆာလက်ကလည်းညံ့ နောက် కో ဒီကပူကိ Par ုအလဲမာထားတာဟာဗီယားအလီယက်စ်နဲ့ဒီ3000လုံးတိုက်စစ်ကလုံးဝမဟုတ်အဓိကတော့ကွင်းလယ်ပိုင်းမို့လေကွင်းလယ်ပိုင်းအားနည်းမှုတွေနဲ့လီဗာပူးတောင်လျှောက်ယုံခံရတယ်ဘိုက်တန်ရေကစားဘုံကဒီပထမအကြိုဒီပရီးမီးယားလိဒုံက 3C နဲ့နိုင်ခဲ့တဲ့ပုံစံမျိုးမဟုတ်ဘူးဒီလေဘောမှာသူတို့လည်း sloppy အမှားတွေများတယ်ဒန်နီဝဲဘက်ကနံပါတ်10ရိုးမှာထားပြီးတော့မှာတိုက်စစ်ဆင်ပြီးတော့ ဒီဖာကူဆန်မို့လေဒီကစားမလေးကိုအထောင်ထားရတယ်။ဒါပေမဲ့သူလဲဒဏ်ရာကြောင့်လေးလိုက်ရတယ်။ဒါလီဗာပူးကဟာဗီအလီယိုကဒီမိုဆာလတ်ပေးတာကနေအဖွင့်ကိုစသွင်းနေ။ဒါဒီဘွဲမှာဆိုရင်စာလတော်တော်လေးကိုဝီဖြစ်သူသူရတဲ့ chance ကြီးလေ။ဒီတလုံးဆိုရင်ပြ 1v1 လွတ်ထွက်သွားတဲ့အလုံးကအပိုင်ခံရတဲ့အလုံးကိုအတုံးမချနိုင်မင်းနဲ့။ဒါပထမပိုင်းမှာ1-0ဖြစ်နေပြီးတော့မှဒီပထမပိုင်းပြီးကန်နေ30မိနစ်မှာဒီလမ်တီရဲ့အဝေးရလှမ်းကန်လိုက်တဲ့အလုံးက slide deflection ဖြစ်ပြီးတော့အယ်လဆန်လုံးဝမတတ်နိုင်ဘူး။ so liverpool ကဆီကဒီနေဘောမှာလေအမာကြီးများရဲ့အလွယ်ကူခွင့်ရဒီအများကြီးပေးရတယ် try back ကပေါ antirobicin က attackin လိုက်ပင်မဲ့သူတို့နှစ်ယောက်တိုက်ပင်မဲ့မီးတော့အဲ့မှာ lady lamti ကန်လိုက်တဲ့လုံးကနေ louis stant သွင်းပြီးတော့11ဖြစ်သွားတယ်ဒုတိယပိုင်းမှာ liverpool ကတိုက်စစ်ဆင်ဖို့ကြိုးစားပေမဲ့အင်းရှင်အသင်းကပဲပို့ပြီးတော့ဖိကစားတာတထူတဲ့ as to beandes နဲ့ဒီ metomoba ချန်းကဒေါောက်လျှောက်တိုက်စစ်ဆင်တယ်ဆိုတော့ ဒီလီဗ so ာပူးဘက်ကတိဂျိမ်းစ်မေတာကိုထည့်ပြီးတော့ဒီခံစစ်ကိုထိန်းနေတာပဲဒါပေမဲ့မီထိုမိုရဲ့페이스နဲ့ပါဝါကိုလုံးဝမထိန်းနိုင်ဘူးတလုံးဆိုရင်လွတ်ထွက်သွားတဲ့အလုံးဆိုရင်ဗျာဒီဒီဖာကူဆန်အပိုင်ကမ်းတာဒီမီထိုမိုပဲဒီဘေဘေချန်းကနေဆွဲထွက်သွားပြီးတော့အတာလေးအဲရီးယားတွေကိုထည့်ပေးအလုံးကိုဒါဂိုမားအာလဆင်ဘက်ကကောင်းကောင်းလက်စွမ်းပြကာသွားလို့ဒီ2-1ဖြစ်သွားမယ့်အခြေအနေမျိုးတိဖြစ်တဲ့ဒါပေမဲ့ဒါလီဗာပူးနေနေဒုတိယပိုင်းမှာနူညာတိုးဝင်လာတဲ့ဟန်တဆန်တို့ဝင်လာတဲ့ဖာဘီညိုတို့ဝင်လာပါပဲ တကယ်ထူးထူးခြားခြားဘာမှပြောင်းလဲမှုမရှိဘူးအဲ့ဒါနဲ့ပဲဒါနောက်ဆုံးမိနစ်မှာအီဂျီရိုက်တာစူပောင်း6မိနစ်ပေးတာအဲ့အချိန်မှာမီထိုမိုအတွင်းသွားတယ်အတွင်းထဲအလောကလေတကယ်ကောင်းတယ်ဒီဘက်မှာသူတကယ်ကောင်းသူလီဗာပူးခံစစ်ကိုတောက်လျှောက်ကိုချိန်ချောက်တယ်ဒါမန်အော့ဖ်သ်မက်ချ်ကလူ యి စ်တန်ရသွားတယ်ဆိုပေမယ့်လီဗာပူးရဲ့ခံစစ်မှာဒီဟိုဘက်ချန်းကဒီကျွန်တော်ဆိုလီမတ်ရှ်တောင်မှအလောက်မဟုတ်ဘူးနောက်ကွင်းလေကဒီအလက်ဆင်မက်ကလာဆာနဲ့ဒီပါစကဲဂရိုးစ်ကတော်တော်ကောင်းတယ်လို့ဒါဝိုက်စကိုင်းစီရိုတို့ ဘက်ကလီယန်လို့ထော်ဆောလို့မပါအတင်းတ <laughs> ော့มาตลอดကိုก้าวနေไอ้ကနေซาပြီးတော့ตะลงเตะတော့ဒါအနိုင် ಗೋ ဖြစ်မဲ့ ಗೋ ကိုတော့เมทโธมูกက68นาทีมาตื้นตัวเลยซาပြီးတော့ฟรีคิกရတယ်အဲ့ဒါကို S.P.N.S. ပေးလိုက်တဲ့လုံးဝ1 touch ဒီโจโกมัสကိုတစ်ချက်จ่อပြီးတော့มาบังနေပဲตื้นตัวน่ะตลอดကိုก้าวနေไอ้โกကไบรท์ตันကိုลิเวอร์พูลကို3บัตรအတွင်းมาแท็บပြီးနိုင်နေประมัตมาจ่อတော့แอมฟีมา3โกซี่ตีจ่าတယ်ดุเดียจ่อไบรท์ตันက တီထရိုအင်ကွမ်မာလီဗာပူးကို၃ဂိုးပြတ်နဲ့နိုင်ပြီးတော့အခုထပ်ပြီးတော့နိုင်တော့လီဗာပူးအနေနဲ့လက်ရှိချန်ပီယံအသင်း FA ကတ်ကနေနှုတ်ဆက်ခဲ့ရတဲ့ဒါလီဗာပူးအတွက်တော့တကယ့်ကိုစိတ်ပျက်စရာယာသည်ဖြစ်သလိုစားလာကလည်းတော်တော်လေးခြေစွမ်းပြောင်းကဘူကလည်းအခုချိန်ထိတကိုးမှမရဘဲရုန်းကန်ရပြီးတော့လီဗာပူးတင်ပြိုင်ပွဲကထွက်သွားရတယ်ဒါဒီကနေ့မှပဲဒါစတောက်စီးတီးနောက်ဆုံးတက်သလိုရှက်ဖီးယူနိုက်တက်ကတေချသွားတယ်လာလီဂါဘက်ကိုကြည့်တဲ့အခါမှာရမထွတ်အထူးသဖြင့် ဒီ कोपा डरे मा एथलेटिक क्लब बी ပါကိုတစ်ဖက်က विला रीय နဲ့ एथलेटिको मैड्रिड ကိုနိုင်ထားပြီးတော့ एथलेटिक क्लब बी ပါကိုဝေကွေမှာခြေစွမ်းပြကြောအနိုင်ယူထားတဲ့ရေမက်ထရစ်ကအင်္ဂွေမှာအဆင့်3ကဆိုစီဒက်နဲ့တွေ့တယ်ဒီနေ့ဆိုစီဒက်ကစားရတဲ့ပုံကတကယ့်ကို organize ဖြစ်တယ်ဒါရေမက်ထရစ်ကဒီအဓိကကွင်းလယ်က लु ကာမိုဒရစ်ကိုအနာပေးပြီးတော့မှာကွင်းလယ်မှာကျွန်တော်တို့အပြောင်းလဲအနေနဲ့크루스က Dani Savios ကဲဘယ်ပါတီတာတဲ့ नाइशे ကတော့โร ड्रिगो ရေ वेनिसिएर ရေ कैरिन बंज़ीमा ဖြစ်ပြီးတော့칸 सिम တော့ဒီ नाचू က right back မှာ बेबेचाम မှာတော့ कामावेगा गाजा ပြီးတော့ဒီ रुडिका ने एटामिलि ठाउँ ပေါ့လေ होबचाम ကတော့ဒါဒီဒီ अलेसांद्रा शोलो ရေ बी ओयास्बे ရေပြီးတော့まဒီทาคูทาคิ ကိုဘိုတို့ថាပြီတော့မှာကိုယ့်လည်းမှာ praise mantadu ဒီ superman ဒီလိုတော်တော်လေးကောင်းတယ်လို့နောက်တစ်ခါက era mandi ပေါ့လေဆိုတော့ဒါပေမဲ့ဒီနေပွဲမှာကျွန်တော်အမြင်တော့ real society တက်က organize အယံဖြစ်တဲ့အခါဘာဖြစ်လဲဆို real mantu ကမပေါက်နိုင် chance တော့ရတယ်ဒါပေမဲ့ ls romero leswan ပြတယ်ဥမာ vinicius လွတ်ထွက်သွားတဲ့အလုံးမျိုးမှာ chance ရတာမှန်တယ်ဒါပေမဲ့ real mantu ကိုပွဲပီးကနေမှာကိုဘိုရတဲ့ chance တော့ဒီ sozi တက်ရတဲ့ half chance ကြီးလည်းရှိတယ် တီဘူဂေါ်ရာကောင်းသွားလို့ခိုးပူရဲ့ဒါတက်ချ်ဟဲဗီဖြစ်သွားလို့ရင်မထွေ ಗೋ မပေးရပါမယ်။တဘောလုံးတိုင်းတားရကျွန်တော်ရင်မထွေဘာမှမလုပ်နိုင်ဘူး။ဒီ chance ဆို chance အချို့ရတယ်။ဒါသူတို့ပြွဲပိကန်ဒီမှာဒီလိုကာမိုတစ်ဘောလာပဲမြင်ရင်မထွေကဒီနေပွဲမှာဒါဘယ်လိုပြောမလဲဝီဆိုစီတက်ရဲ့ဒါဒီခန်းစစ်ပုံကိုမချော်မ်းဘူးလေ။ဖိတာတော့တောင်းလျှောက်ဖိထားတယ်ဒါပေမဲ့ ကိုတိုငွေ100% future ခြေသိမ်းပြပဲ half chance ကြီး half chance ကြီးနဲ့အစိုးဥတ်ပြီးတော့ဆူဇီဒက်ကရီမထရစ်ကိုတည့်ေခံခံလိုက်တယ်။ဒါဆူဇီဒက်အနေနဲ့လုံးဝဝေးကွင်းမှာရှုံးမွေးမရှိထပ်ပြီးတော့စံချိန်ထားတဲ့အချိန်မှာရီမထရစ်ကဘာဖြစ်သွားလဲဆိုတော့ဘာစီလိုနာ 9ဘ um ွယ um ်ဆက်တဲ့ချိန်မှာသူတို့တ ok ော်တော်တကယ့်ကိုစိတ်ပြတ်ဆရာပေါ့လေအဲသူတ um ိ ane, ု aro, ့ဘက်ကဂ ோம் ရှ ma, ိတီဂျာဘာစီလိုနာနဲ့၅မှတ်ကွာသွားနေအက်ထလက်ကိုမက်ထရစ်ကတော့ကစားအခက်တဲ့အိုဆာဆူနာကိုအဝေးခွင်းတွဲကန်ပြီတော့မှာစာဦးနေခဲ့၄လုံးတက်တော့6နဲ့နိုင်လို့ဒီကိုကလည်းလေနိုင်ပွဲပြန်ရတယ်ဒါပေမဲ့အခုလက်ရှိမှာရမက်ထရစ်က FC ဘာစီလိုနာနော်52မှတ်55ခုနမှတ်နဲ့၅မှတ်ကွာသွားပြီတော့ဒါအက်ထလက်ကိုမက်ထရစ်ကဒီစတုတ္တနဲ့ဆိုစီဒက်ကတော့တတိယနေရာမှာရှိတာပေါ့လေဒီညမှာအီတလီဘက်မှာရိုမာအသိင်္ဂါ နာပိုလီကိုအကြိတ်နယ်ကစားခဲ့ရပေမဲ့ဇီးယားထိတ်မှဦးဆောင်တဲ့နာပိုလီအသင်းကအငးကူးကူးနဲ့နိုင်သွားတယ်။အော့စီမန်သွင်းတယ်အဲ့ဒါကိုဟိုဘက်ကအရှရာရီကဒုတိယပိုင်းမှာပြန်ချီတယ်။ဒါပေမဲ့အဲ့လိုနဲ့တစ်ဖက်တကူးသူဘဖိလာတော့နာပိုလီကတောင်းလျှောက်ဖိတာ ஸ்ப ယ်တီအသင်းတောင်းလျှောက်ကောင်းတယ်။ဒါဒီဂိုအမန်ဒိုမာရာတိုနာရဲ့အကွန်းမှာကန်တာဖြစ်ပြီးတော့မှဒီလူစားဝင်လာတဲ့ဒီဂျီိုဗန်နီလူစဆီမီယိုနီကပဲဒါထပ်ပြီးတော့အနိုင်ကိုထပ်သွင်းပြီးတော့ရိုမာ2-1နဲ့နိုင်လို့ စသုံးမှတ်ဖြတ်လိုက်တယ်။မလို့ဆိုလာဇီယိုကအင်ကွန်းမှာဖီရန်တီနာနဲ့တိုက်ကြတဲ့အချိန်မှာဂျူဗန်တက်စ်ကလည်းအင်ကွန်းမှာမွန်ဇာကိုရှုံးသွားတယ်။ပထမချော့တုံးကလည်းမွန်ဇာကိုရှုံးနေဂျူဗန်တက်စ်ကအခုလည်းထပ်ပြီးရှုံးနေ။ဂျူဗန်တက်စ်ကတော့တခေတ်ကို25မက်ဖြတ်ခံရအောင်သက်ပြီးဇက်တက်ရလိုက်ဒီဆိုပြီးတော့2-0နဲ့ရှုံးနေ။အဲ့ချိန်မှာ AC Milan ကလည်းထပ်ပြီးဆာဆိုလိုကို5-2နဲ့ဆိုတော့ Inter Milan ကို Super Cup မှာရှုံးမိတဲ့ AC Milan က ลาซิโอကိုလည်းဂိုးပြတ်ရှုံးနေအခုဆက်ဆွဲလို့ပါထပ်ရှုံးတော့ဒါစီရီကဒီဂျူဗန်တက်လက်ရှုံးနေအေစီမီလန်လက်ရှုံးနေလာซิโอလက်တေချပြီးတော့ဒီတစ်ဖက်ကနာပိုလီတင်းပဲရလက်ကောင်းသွားတော့ဘာဖြစ်သွားလဲဆိုတော့နာပိုလီကဒုတိယနေရာကအင်တာကို73မှဖြတ်လိုက်တယ်အဲ့နေရာမှာကျွန်တော်တို့လက်ရှိအခြေအနေကဒီပြင်သစ်ဒီဘရစ်ရှ်တော့မန်ကဘိုင်ယယ်လီဘာကို2-1နဲ့ဂိုးပြတ်နေနိုင်တဲ့အခြေမှကျွန်တော်တို့ဒီပြင်သစ်ဘက်မှာတော့ပါရီစိန့်ဂျာမေးဘောလေအဝေးကွင်း2ပွဲဆက် ချုံထားတဲ့ PSG နဲ့ Christopher Galtier ရဲ့အသင်းပေါ်လေဒီနေ့ပွဲမှာဒီအဓိကကစားမအချိုးအပြောင်းလဲလှုပ်ထားတဲ့ကွင်းလယ်မှာ Carlos Solla ရယ် Fabian Luis ရယ် Fortinya ရယ်ထားပြီးတော့မှတိုက်စစ်က Mbappe ရဲ့ Neymar ရယ် Messi ရယ်သုံးယောက်ထားတယ်။ဒီနေ့ PSG ဘွဲမှာကျွန်တော်တို့ Arsenal ကအငှားကစားတဲ့ Ramsgate တိုက်စစ်မှု Balogun တို့တိုက်စစ်ကိုတော်တော်ကိုထိမ့်ချသွားတာ PSG ကဘောလုံးပေးခြင်ထားတယ်ပထမပိုင်းမှာရှုံးသွားကလုံးဝမထူးဘူး တောက်လျှောက်ပို့ဒါကျွန်တော်မြင်တော့ PSG ဘက်ကအကောင်ဆုံးကစားမကနေပါပဲအမ်ဘာပေကလည်းအရန်ညတ်မက်ဆီကလည်းအရန်ညတ်ဒီကြားထဲမှာကိုယ်လေကမထိန်ချုံနိုင်အဲ့လိုမျိုးနေပဲဒရက်ကင်းဖြစ်နေတာအဲ့ဒါရန်စ်ကပထမပိုင်းမှာတည်းကဒီရမ်မစ်ကပထမပိုင်းမှာတည်းတောက်လျှောက်ပရက်ရှာပေးပြီးတော့အထူးသဖြင့်ဘာလန်ဂန်ရဲ့တိုက်စစ်ပိုင်းကဒီဒူနာရူဘကိုတောက်လျှောက်ပရက်ရှာပေးတာဒီ PSG ကလုံးဝကို ကွန်ထူမလို့နိုင်ဘဲနဲ့မှာအဲ့ချိန်မှာဒီ50မိနစ်မှာနေမာကရှုပ်ရက်ခဲ့တဲ့ကြားအိုးမက်ဆီကန်နေရတာကနေဒါသူပဲရှုပ်ရက်ခဲ့တဲ့ကြားကနေပြန်ထွက်ပြီးတော့မှာသူဂိုးသွင်းသွားတယ်။အဲ့ဒါလည်း1-0ပေါ့။ဒါဖိဒါကပထမပိုင်းတည်းပထမပိုင်းမှာရှုံးတာကတောင်မှာဟိုဘက်က2-1ပြည့်ချင်လုံးဝမထင်ဘူး။အဲ့မှာလူစားဝင်လာတဲ့မာကိုဗရဒီကဝင်လာပြီးမိနစ်ပိုင်းအတွင်းမှာပဲထောက်ခံလိုက်ရတယ်။အဲ့ဒါကဒီဂျပန်ကဂျပန်ကစားမယ့်အီကိုကိုဒါခက်ချမ်းချမ်းကစားတာတကယ်လေးထိတာနဲ့ထိချက်ပြင်းနေတယ်။ အဲ့ရနဲ့ထောက်ခံအိုက်မတိုင်ခင်မှာသူကပနယ်တီဖြစ်တယ်ဟိုဘက်မှာဘာလွန်ကန်ကိုဒီမာကီနိုဖြတ်လိုက်လို့ပနယ်တီဖြစ်တယ်ဒါပေမဲ့အဲ့ပနယ်တီအပြင်အင်ဆီဒန့်လည်းဖြစ်တယ်ဒါပေမဲ့အဲ့အင်ဆီဒန့်မှာမာကိုဗာဒီထောက်ခံရပြီးတော့မှပနယ်တီကတော့လူချုံနေတဲ့အတွတ်ဘာဖြစ်သွားလဲဆိုတော့မရဘူးအဲ့ရဘီအက်ချီကတစ်လုံးနဲ့နေပါလေတယောက်ယော့သွားပြီးတဲ့အချိန်မှာဘီအက်ချီက EEC အိုက်ချမပဲပွဲကိုထိမ့်ချုပ်ထားတယ်အဲ့ပြနီးပြခရစ္စတိုဂါတီယေကမှားတာဘာလဲဆိုတော့လောအားကောင်းတဲ့ဒီဖာဗီယန်လူအိစ် ਨੇ နေမှာကိုထုတ်လိုက်တယ်အမှန်တကယ်ကျွန်တော်ထင်တာမက်ဆီကိုထုတ်မင်းတယ် maxi ကိုထုတ်ပြီးတော့တခြားအပြောင်းလဲထင်မှာဒီ ఫ ာမီယန်လူ యిస్ နဲ့နေမာကိုထုတ်တဲ့အချိန်မှာဘာဖြစ်လဲဆိုတော့ तू အပြောင်းလဲနေနေဒီ variety ထွက်သွားတဲ့အချိန်မှာဒီဆိုလာထုတ်တဲ့အချိန်မှာဒန်နီလိုဝင်တယ်အဲ့ဒါကြီးပြဿနာမရှိဘူးရီနာဒိုဆန်ချက်ကလည်းလူ యిస్ နေရာမှာဝင်တယ်အမားကြီးအများကြီးပဲဒါပေမဲ့နေမာကိုထုတ်လိုက်တဲ့80ကြောမှာထုတ်လိုက်တဲ့အချိန်မှာဒီซารีအမ်รีဆိုတဲ့ကောင်ကတကယ်ပါမှာအရေးချင်းပြအသက်ကအခုမှာ16လား19လားမရှိဘူး သူရဲ့အမားပေါ့လေကိုယ်နဲ့မဟုအยาวๆတီအောင်အောင်နဲ့သူဆက်လာတယ်ကတလူအုံးမှလည်းထိကြမရှိအဲ့မှာခေါင်းတိုက်ချပြီးတော့ရနာဒိုဆန်ချက်စီမရောက်ဘဲနဲ့ 1v1 လွတ်သွားတာကိုဘာလန်ဂန်လွတ်ထွက်သွားပြန်တော့ကိုသူမဘိုလည်း၄ပြီးသွင်းသွားဒီလုံကဒီအာစနီရဲ့တိုက်စစ်မှူးဘာလန်ဂန်အတွက်ဒီပီတီလီကူမာ10ဂိုးမြောင်သွင်းတဲ့သူတပ်ဘိုသွင်းတာဆိုလို့နေမာရဲ့အမ်ပါပီရဲ့လာကဇေးဂျိုနာတန်ဒီဗီဒါပဲရှိတော့သူ၄ဂိုးထိသွင်းပြီးတော့ဘာရီစင်ဂျာမေးရဲ့နောက်ကျကုန်နဲ့တေးကြတော့ဘီအက်စီကထိတ်မှထုံးမှတ်ပဲပြတ်သွားတယ်ဆိုတော့ လဘဘိုးရှောင်းနေ AC Milan ရှောင်းနေ Juventus ရှောင်းနေတစ်ဖက်က Lazio တည်ကြတယ် Roma Tre တည်ကြပြီးတော့ Diko Nine Brishito မှနိုင်ပြီးတော့ဒါကတော့ဒီ Super Santa ရေတကယ် upset တွေကြားကနေပြီးသုံးသွားတဲ့ဘွေပါဒါအလိုကြည့်သူတမလေရေလိုဘုံအောင်ရမည်